မင်္ဂလာရှိသောညနေခင်းဖြစ်ပါစေသင်တို့အားလုံးကိုဖခင်ကောင်းကြီးပေးပါစေကျေးဇူးတော်ကြောင့်အောက်တိုဘာလ28ရက်နေ့ထိရောက်ရှိလာပါပြီအသက်ရှင်ခွင့်ပေးတဲ့ဖခင်သခင်နာမဘုန်းကြီး၍မင်္ဂလာရှိပါစေနေ့ရက်စံတိုင်းကြည့်ရှုတော်သူများကျေးဇူးတော်နှင့်ညီသက်ခြင်းကောင်းကြီးမင်္ဂလာတက်ရောက်ပါစေဆုတောင်းကြပါစို့ဖခင်သခင်ဒီကနေ့အောက်တိုဘာလ28ရက်နေ့ထိပို့ဆောင်လို့ချီးမွမ်းနေဒီကနေ့ညနေတစ်ဖန်ပြန်လည်တွေ့ဆုံရသလိုကြားမယ်တရားစကားတိဆောက်ဆရာဖြစ်စေပါကြည့်ရှုသူအားလုံးတို့ညီသက်ခြင်းဝိညာဉ်ရေးရာကြီးထွားခိုင်ခန့်ခြင်းနဲ့တကွကိုရရဲ့လက်တော်ကွယ်ကာစောင့်မခြင်းတက်ရောက်စေပါသခင်ယေရှုနာမအားဖြင့်ဆုတောင်းလျက်ဝေငှပါတယ်ဖခင်အာမင်ဖခင်သခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ကျွန်တော်သခင်ယေရှုခရစ်တော်ရဲ့မိန့်တော်မူခဲ့တဲ့ပုံဥပမာတွေ The Parables of Jesus Christ ဒီကောင်းစဉ်ကိုကျွန်တော်လေ့လာတာဥပမာ38ခုမှာကျွန်တော်18ခုမြောက်ထိရောက်ရှိလာပြီဖြစ်ပါတယ်ကျွန်တော်ဒီရက်ကိုတစ်ခုနှုံလေ့လာတာဒီကနေ့ဆို18ခုမြောက်ထိရောက်ရှိပါပြီကျွန်တော်နေ့တိုင်းလဲပြန်နှွေးပြီးသွားပါတယ်နေ့တိုင်းကျွန်တော်ပြန်ပြောသွားတယ်ဆိုတာပြန်ပြီးတော့တတိယဖို့ပြန်ပြီးမှတ်မိဖို့ဖြစ်တယ်တချို့လဲစောက်တွေနဲ့သေချာမှတ်ထားမယ်လို့ယုံကြည်တယ်တချို့လဲဒီတိုင်းပဲနားထောင်နေရင်းနဲ့နှလုံးသားထဲမှာကောင်းစွာဖြစ်ဆွေးမြဲနေမယ်လို့လည်းယုံကြည်ပါတယ်ဒါကြောင့်ယေရှုရဲ့ပထမဆုံးဥပမာတော့တောင်းစလားနဲ့အုပ်ထားသောစီမီဒုတိယဥပမာကကြောက်ပေါ်တွင်အိမ်ဆောက်သောပညာရှိနှင့်သဲပေါ်တွင်အိမ်ဆောက်သောလူမိုက်တတိယဥပမာဝတ်ဟောင်းကိုအထည်အသစ်နှင့်ဖာခြင်းဇရုထဥပမာကတရေဘူးဟောင်း၌စပည့်ရည်သစ်ကိုထည့်ခြင်းပြစ္စမဥပမာကမျိုးစေ့ကျဲသူစတ္ထမဥပမာကတောမျိုးစေ့များတတ္တမဥပမာကမုံညင်းစေ့အဋ္ဌမဥပမာတဆေးနဝမဥပမာကတော့ကိုခုမြောက်ပေါ့နော်ဝတ်ထမ်းသောဗန္တာဒသမဥပမာ10ခုမြောက်ဥပမာကတော့အဖိုးထိုက်သောပလဲ17ခုမြောက်ဥပမာပိုက်ကွန်12ခုမြောက်ကတော့ပျောက်သောသူ73ကပျောက်သောတင်းက14ကပျောက်သောသား15ကအပြစ်မလွတ်သည့်ကျော်16ကတော့စပည့်ဥယျာဉ်လုတ်သားများ18ကတော့သား2ယောက်18ကတော့စိုးညက်သောစပည့်ဥယျာဉ်လုတ်သားများဒီကနေ့ကျွန်တော်လေ့လာမှာအဲ့ဒါ The parables of the tenants နော်ဒီစိုးညက်တဲ့လုတ်သားများအဲ့တော့ဒီ Matthew chapter 21 verses 33 to 45မာသဲခန်းကြီး27အငယ်33ကနေအငယ်45ထိဖတ်ရင်ဒီစိုးညက်တဲ့စပည့်ဥယျာဉ်လုတ်သားများအကြောင်းကိုကျွန်တော်တွေ့ရမှာဖြစ်တယ်အဲ့ဒါကိုမာသဲခန်းကြီး27ငယ်33ကနေ45မာကုခန်းကြီး7အငယ်1ကနေ7လုကာခန်းကြီး20ငယ်9ကနေ19ထိဖတ်ရင်ဒီစိုးညက်တဲ့စပည့်ဥယျာဉ်လုတ်သားတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီကနေ့ညနေဆင်ခြင်မှာဖြစ်တယ်The parables of tenants နော်အဲ့တော့ဒီကျမ်းစာထဲမှာဒီစိုးညစ်တဲ့လုတ်သားတွေစပည့်ဥယျာဉ်ကိုစောင့်နေဒါပေမဲ့ဥယျာဉ်ရှင်ရဲ့အလိုအတိုင်းအသက်မရှင်ဘဲနဲ့ကြိုက်တယ်လို့သက်ရှင်ပြီးတော့သူတို့စိတ်ကြိုက်လုတ်တဲ့လုတ်သားတွေအကြောင်းကိုသခင်ယေရှုကဒီ18ခုမြောက်ဥပမာအနေနဲ့သူဖော်ပြခဲ့တာဖြစ်ပါတယ်ကဲတော့ဒီအကြောင်းအရာကဘာကိုပြောချင်တာလဲနောက်ဒီစပည့်ဥယျာဉ်လှုပ်သားတွေကဘာကိုဆိုးတာလဲဘယ်လိုဆိုးတာလဲနောက်ဒါကိုကျွန်တော်ဒီကနေ့ညနေလေ့လာမှာဖြစ်ပါတယ်ကဲမဿဲခန်းကြီး27ငွေ33ကနေ45เนาะကျွန်တော်ကတူတကွဖတ်ကြည့်မယ်အခြားသောဥပမာစကားကိုနားထောင်ကြလောအိမ်ရှင်တူသည်စပည့်ဥယျာဉ်ကိုစိုက်ပျိုး၍ဆောင်းရမ်းကိုကာပြီးမှဆောင်းရမ်းကာပြီးမှလုတ်ပြီးမှစပည့်သီးနေရာကျင်းကိုတူးလေ၏မိခိုစရာလင့်စင်ကိုလည်းဆောက်လေ၏လောက်ဆောင်သောသူတို့အားဥယျာဉ်ကိုငှား၍ချမ်းသောပြည်သို့သွားလေ၏အင်ရှင်တို့ဟာတဲ့စပည့်ဥယျာဉ်တေချာဟလားစိုက်ပျိုးပြီးတော့တဲ့တေချာခြံစည်းရိုးတွေပါကားတယ်တဲ့စပည့်သီးနေတဲ့ကျင်းကိုလည်းတူးတယ်တဲ့မိခိုစရာလင့်စင်နော်စပည့်သီးအတွက်လင့်စင်ကိုလည်းထားတယ်တဲ့ပြီးတော့လောက်သားတွေအားလုံးငှားပြီးတော့ချမ်းနေရကိုသွားတယ်တဲ့အဲ့ဒီအင်ရှင်စပည့်ဥယျာဉ်ပိုင်ရှင်ကအဲ့ချိန်မှာပဲတီးတဲ့ချိန်ရောက်သောအခါတီးကိုခံစေခြင်းကငယ်သားတို့ကိုဥယျာဉ်ဆောင်တို့ရှိရာသို့ဆေလွတ်တော်မူ၏အသီးချိန်ရောက်တဲ့အခါမှာဟလားဒီစပည့်ဥယျာဉ်ပိုင်ရှင်ကသူ့ငယ်သားတွေကိုဟလားသူ့ရဲ့စပည့်ဥယျာဉ်ကိုလွှတ်လိုက်တယ်ဘာကြောင့်လဲဆိုတော့ဒီစပည့်ဥယျာဉ်မှာခြံဆောင်နေထားခဲ့တယ်လှုပ်သားတွေထားခဲ့တော့အသီးချိန်ရောက်ပြီဆိုတာဟလားစပည့်သီးနဲ့ပတ်သက်တဲ့ထွက်တဲ့အသီးတွေကိုလာသိမ်းဖို့အတွက်သူ့ငယ်သားတွေကိုပိုင်ရှင်ကလွှတ်လိုက်တော့ဒီဥယျာဉ်ဆောင်နေရှိလဲလွတ်လိုက်ကောတဲ့ထို့သူတို့ဒီငယ်သားများကိုဖမ်းပြီးလင်တဦးကိုရိုက်၍တဦးကိုတတ်ပြီးတဦးကိုခဲနဲ့ပစ်တယ်
ဒါဒီစပည့်ဥယျာဉ်လောက်သားတွေရဲ့စိုးညက်မှုပဲတထေးကလွတ်လိုက်တဲ့ငယ်သား3ယောက်ကိုတစ်ယောက်ကိုရိုက်တယ်တစ်ယောက်ကိုသတ်တယ်တစ်ယောက်ကိုခဲနဲ့ပြစ်အဲ့ချိန်မှာပဲတထေးကစိတ်ဆိုးပြီးတော့နောက်တစ်ဖန်အရင်ထက်များသောချားငယ်သားတွေဟာအုပ်စုလိုက်ကြီးငယ်သားတွေလွတ်လိုက်တာဒီလိုချက်ကပါလေသူ့ရဲ့စပည့်ဥယျာဉ်ခြံစောင်းတွေဟလာငားထားတဲ့သူတွေဒီစပည့်သီးထွက်တဲ့အခါအဲ့စပည့်သီးကိုပေးလိုက်ဖို့သူ့ငယ်သားတွေလွတ်လိုက်တာတထေးကအဲ့တော့ဒီရဲ့ချိန်လွတ်လိုက်တဲ့အခါမှာလေအရင်ထက်များတဲ့ငယ်သားတွေလွတ်တဲ့အခါမှာတဲ့ခြံစောင်းတို့ဒီရှေ့နီးတို့ပြုတယ်အဲ့ဒီခြံစောင်းတွေကရှေ့နီးတိုင်းပဲတဲ့ရိုက်တယ်တတ်တယ်ဒုက္ခပေးပြီးတော့လွတ်လိုက်တယ်တဲ့အဲ့ချိန်မှာပဲနောက်ဆုံးနိုင်ဥယျာဉ်ရှင်ကထိုသူတို့ဒီငါသားကိုအာနာကြလိမ့်မည်ဟုဆို၍မိမိငယ်သားကိုစေလွတ်လေ၏မိမိသားကိုစေလွတ်လေပထမချိန်3ယောက်လွတ်တော့တယောက်ကိုရိုက်တယ်တယောက်ကိုတတ်တယ်တယောက်ကိုခဲနဲ့ပေါက်တယ်ဒုတိယချိန်ကျတော့အုပ်စုလိုက်ကြီးငယ်သားတွေလွတ်လိုက်တော့အဲ့အားလုံးလည်းအဲ့လိုပဲအဲ့ဒီခြံစောင်းနေရပါဖြစ်လေဒုက္ခပေးလိုက်တတိယချိန်ကျတော့ဥယျာဉ်ရှင်ကစဉ်းစားတယ်ငါ2ချိန်ငယ်သားလွတ်တာငယ်သားတွေအသက်ခံတယ်ဒီကငါသားအရင်ခောက်တတိယသားဆိုတော့ဟာငါသားဆိုရင်တော့သူတို့ကြောက်မှာပဲအာနာမှာပဲဘာပြောဒီစပည့်သီးကိုပေးမှာပဲဘာကြောင့်လဲဆိုတော့ဒါတတိယပိုင်နဲ့စပည့်ဥယျာဉ်လေတတိယအဲ့ခြံစောင်းတွေကိုလှုပ်သားဖြစ်ထားခဲ့တာအော်ငါသားဆိုရင်တော့ပေးလိုက်မှာပဲဆိုပြီးတတိယအဲ့ဒီစိတ်နဲ့သူ့သားကိုသူလွတ်လိုက်တယ်ပဲအဲ့တော့သူ့သားကိုသူလွတ်လိုက်တဲ့အချိန်မှာတဲ့အဲ့ဒီဥယျာဉ်ဆောင်တွေကဘာလုပ်လဲကဲကျွန်တော်ဖတ်ကြည့်မယ်ဥယျာဉ်ဆောင်တို့ဒီသားကိုမြင်လေအဲ့ဒီအချိန်မှာဥယျာဉ်ဆောင်တွေကသူ့သားအဲ့တထေးရဲ့သားကိုမြင်တာနဲ့ဟာဤသူဒီအမွေခံဖြစ်လာကြသူ့ကိုသတ်၍သူ့ရဲ့အမွေကိုယူကြကုန်အောင်ချင်းချင်းတိုင်ပင်၍ဥယျာဉ်ရှင်၏သားကိုဖမ်းယူပြီးမှဥယျာဉ်ပြင်သို့ထုတ်၍တပ်ပစ်ကြ၏သားလွတ်လိုက်ကမှပို့ဆိုးဇွေဥယျာဉ်ပိုင်ရှင်ကသားကိုတပ်လိုက်ဟာတပ်လိုက်တဲ့အခါမှာဥယျာဉ်ရှင်ဘလောက်စိတ်ဆိုးမလဲပထမငယ်သားလွတ်တော့လေဒုက္ခပေးတယ်ဒုတိယငယ်သားတွေလွတ်တော့လေဟာလာရိုက်နှက်ပြီးလွတ်တယ်တတိယသားကိုလွတ်လိုက်တော့တပ်လိုက်အဲ့ချိန်မှာပဲသခင်ရှုကဒီဥယျာဉ်ပိုင်ရှင်အကြောင်းကိုပြောရင်းနဲ့ဒီဥမာကိုပြိဿကိုပြောတယ်အဲ့ချိန်မှာပြိဿကနားထောင်နေချမ်းပြူဆရာတွေဖာရီရှဲတွေလည်းရှိတယ်တပည့်တော်တွေလည်းရှိတယ်အဲ့ချိန်မှာပဲသူဖြစ်လေတဲ့ဥယျာဉ်ရှင်လာတော့အခါဥယျာဉ်ဆောင်တို့ကိုဘယ်သို့ပြုမိနည်းဟုမေးတော်မူ၏အဲ့တော့သခင်ရှုကဒီအဖွဲ့တွေကိုဒီတရားဟောရင်းနဲ့သခင်ရှုကတရားဟောရင်းနဲ့သခင်ရှုကဘာပြောသလဲဆိုတော့အဲ့ဒီဥယျာဉ်ဆောင်ကတဲ့ဒီတခါဘာလုပ်မယ်ထင်လဲတဲ့သူရဲ့ sorry ဥယျာဉ်ပိုင်ရှင်ကတဲ့ဘာလုပ်မယ်ထင်လဲဘာကြောင့်လဲဆိုတော့သူဥယျာဉ်ဆောင်နေဟာသူ့သားကိုတပ်ပလိုက်တာ哦ဒါကြောင့်သူပြုလင်ဥယျာဉ်ရှင်လာတော့ကဥယျာဉ်ဆောင်တို့ကိုဘယ်သို့လုပ်နေအဲ့တော့ချမ်းပိုင်ရှင်ဟာအဲ့ဥယျာဉ်ဆောင်တဲ့လုပ်သားတွေကိုဘယ်လိုလုပ်မယ်လို့မင်းတို့ထင်လဲတဲ့တကယ်ရှုမေးတယ်အဲ့အချိန်မှာပဲပြိဿတို့ကလည်းထိုလူဆိုးတို့ဟာဥယျာဉ်ဆောင်တဲ့သူတွေဥယျာဉ်ဆောင်လို့တော့မပြောလူဆိုးတွေလို့ပြောလိုက်တယ်အဲ့ဒီလူဆိုးတွေကိုတဲ့စိုးသောဖြက်စီးခြင်းကိုစီရင်ပါလိမ့်မည်တဲ့အသီးသီးချိန်တွင်အသီးကိုစအံသောကခြားလူတို့ဟာထိုဥယျာဉ်ကိုငားပါလိမ့်မည်ဟုရှောက်ကြ၏အဲ့တော့ဒီပြိဿကပြောတယ်ဟာအဲ့ဆိုရင်တော့ねဒီချမ်းပိုင်ရှင်ကျင်းသေးတယ်တဲ့သူ့ဥယျာဉ်ဆောင်တွေကိုဘာဖြစ်လဲတခါတည်းစီရင်မှာတဲ့အကြည့်တဲ့စီရင်မှာတဲ့ပြီးအဲ့ချမ်းကိုလည်းအခြားဥယျာဉ်ဆောင်တွေပဲငှားတော့မှာပေါ့တဲ့တခေရှို့သူတို့ပြန်ဖြေးတယ်အဲ့ချိန်မှာတခေရှို့ဒီပြိဿကိုဘာပြောလဲယေရှုကလည်းတိုက်ကိုတီလုတ်တော်သူများပယ်ထားသောကြောက်သည်နောက်တဖန်တိုက်တောင်အထွတ်ဖျားသို့ရောက်ပြန်ထို့မှုသည်တပြားပြုတော်မူသောမှုဖြစ်၏ဟုသောစကားကိုကျမ်းစာ၌သင်တို့သည်တခါတရံမြတ်မဖတ်ဘူးသလိုတိုက်ကိုတီတဲ့သူတွေကပြစ်ထားတဲ့ကြောက်ကတဲ့တနေ့တိုက်တော့အထွတ်ဖျားကိုရောက်သွားမှာနော်တဲ့အဲ့ဒါမင်းတို့ဆာလံကျမ်းတို့ဘာလို့မှဖတ်ဘူးလားအဲ့ဒါဆာလံကျမ်းမှာပါတယ်ဆာလံကျမ်းထဲမှာပါတယ်အဲ့တော့မင်းတို့ဖတ်ဘူးလားတဲ့ပြိဿကိုသခင်ရှုမေးတယ်ပြောချင်တာတော့တိုက်ကိုတီတဲ့သူတွေပယ်ထားတဲ့ဟလာကြောက်တုံးကတိတိလေးကတကလေးတိုက်တောင်ဟိုးအထိတ်ဆုံးမှာတိတိလေးလို့ရင်အဲ့ဒါကိုထိတ်ဆုံးပြန်ထည့်လိုက်ရတာအဲ့လိုထိတ်ဆုံးအထွတ်ဖျားကိုရောက်သွားတတ်တယ်တဲ့နောက်တိုက်တောင်ထိတ်မှာချုပ်တယ်တိုက်တောင်ကိုချုပ်တဲ့ကြောက်ကဲသို့ပြန်ဖြစ်သွားတတ်တယ်တဲ့ဒါကိုမင်းတို့ဖတ်ဘူးလားတဲ့ဟာအဲ့ချိန်မှာပဲသခင်ရှုကအဲ့လိုပြောပြီးတဲ့အခါဆက်ပြောတယ်ထို့ကြောင့်ငါဆိုသည်ကဖျားခင်နိုင်ငံတော်ကိုသင်တို့မှနှုတ်၍နိုင်ငံတော်ကိုသင်တို့နိုင်ငံတော်၏အသီးကိုသိရသောငါလူမျိုးတို့အားပေးရလက်တဖျားခင်နိုင်ငံတော်ကိုတဲ့သင်တို့ရှေ့ကနေနှုတ်ပြီးမှအသီးသီးတဲ့လူမျိုးတွေပေးမှာပြောချင်တာ
ကောင်းကင်နိုင်ငံတော်ကိုတဲ့မယုံတဲ့သူတွေရှိကနှုတ်ပြီးယုံတဲ့သူကိုပေးမယ်ဒါကိုအဓိကပြောချင်တာဟောဂျူးလူမျိုးတွေကတကယ်ရှုလာတယ်တကယ်ရှုမယုံလေမယုံတော့ယုံတဲ့သူပဲပေးတော့မယ်တဲ့တကယ်ရှုဒါကိုပြောချင်ပြီးတဲ့အခါချင်းသူသည်တဲ့ထိုကြောက်ပေါ်သို့ကြာထိုသူသည်ကျိုးလက်တက်နော်ခဏလေးနော်ဒါလေးနည်းနည်းလေးဖော်ပြခြင်းနဲ့နော်နည်းနည်းလေးဖတ်ပြခြင်းနဲ့ထိုကြောင့်အချင်းသူသည်ထိုကြောက်ပေါ်သို့ကြာထိုသူသည်ကျိုးလက်တက်အချင်းသူ၏ပေါ်သို့ထိုကြောက်သည်ကြာထိုသူသည်ညက်ညက်ကြည်လက်တက်ဟုမိန့်တော်မူ၏မာသဲခန်းကြီး27အငယ်44တကယ်ရှော့ပြောတယ်အချင်းသူအားနဲ့ထိုကြောက်ပေါ်ကိုကြာမယ်တဲ့အဲ့လူကကျိုးမယ်နောက်ပြန်ပြောတယ်အကျဉ်သူဤအပေါ်သို့ထိုကြောက်သည်ကြာရည်တဲ့အဲ့လူကညက်ညက်ကြည်မယ်တကယ်ဆိုဒီကျမ်းပိုက်ပြောတာအရန်ထူးခြားတယ်ပဲတောင်းနားမလည်နိုင်ဘူးအကျဉ်သူအားတဲ့ထိုကြောက်ပေါ်ဟာလာဒါကြောက်တုံးကြီးဆိုဒီကြောက်တုံးပေါ်အကျဉ်သူကြာရည်အဲ့ဒီအကျဉ်သူကကျိုးမယ်ဘာကြောက်နေထိပ်ပြီးကျိုးသွားကျိုးပဲ့သွားအဲ့လိုမှမဟုတ်ရင်လည်းအကျဉ်သူရဲ့ပေါ်အဲ့ကြောက်ကပြန်ကြာရင်လည်းအဲ့လူညက်ညက်ဖြစ်မယ်အဲ့ဒါသခင်ယေရှုဘာကိုပြောတာလဲဆိုတော့သခင်ယေရှုခရစ်တော်ဆိုတာကြောက်ပဲဟာလား तू လောကကိုကယ်ဖို့လာတဲ့အခါဟာလားပါရီရှဲတွေကျမ်းစာပုဂ္ဂိုလ်တွေဇတ်တုကဲတွေဟာလားဂျူးတွေကသခင်ယေရှုကားတိုင်းတင်လိုက်တာပြောရင်ဒီကြောက်ပေါ်ကိုသူတို့ကဘာဖြစ်တာလဲဖိအားတွေပေးပြီးကားတိုင်းတင်လိုက်တာဒါပေမဲ့ကြောက်ကတော့ဘာဖြစ်လဲရှင်သန်နေတယ်တော့ရမြောက်တော်နေမှာသခင်ယေရှုထားမြောက်တောင်ကျင်သူဒီထိုကြောက်ပေါ်သို့ကြာထိုသူဒီကျိုးမယ်တကယ်ရှိဒုက္ခပေးအန္တရာယ်ပြုတဲ့သူအားလုံးကဘာဖြစ်လဲဆုံးရှုံးသွားတာတောင်ဒီကြောက်ပေါ်ကိုထိုသူကကြာတယ်ကျိုးမယ်ဒါတကယ်ရှိဒုက္ခပေးခဲ့တဲ့သူတွေအားလုံးသူတို့ဆုံးရှုံးသွားတယ်ဒီလိုပဲတဲ့အဲ့အကျင်သူရဲ့ပေါ်ကိုအဲ့ကြောက်ကပြန်ကြာရင်အဲ့လူကညက်ညက်ကြေသွားမယ်အဲ့ဒါဘာလဲဆိုတော့တကယ်ရှိခရစ်တော်ဟာလားတရားစီရင်ခြင်းပလင်ပြူတရားစီရင်ခြင်းဆိုတာအဲ့ဒါကိုပြောတာတခင်ရှုခရစ်တော်ကြောက်တခင်ရှုခရစ်တော်အဲ့ပလင်မြူတရားစီရင်ခြင်းမှာ just စီရင်တဲ့အခါမှာဟာလားမတရားတဲ့သူတွေအားလုံးပါပြီလေညက်ညက်ကြည်အောင်ဘာလို့ချင်းခံရမလဲစီရင်ခြင်းခံရမယ်ဆိုတာကိုတခင်ရှုတာကိုပြောချင်တာဒီထဲမှာကြောက်ဆိုတာဘယ်လိုပုံဆောင်လဲတခင်ရှုခရစ်တော်ကိုပုံဆောင်တော့အချင်းသူကအဲ့ကြောက်ပေါ်ကြတယ်တဲ့အဲ့သူကျိုးမယ်ဆိုတာတခင်ရှုဒုက္ခပေးခဲ့တဲ့သူတွေအားလုံးသူတို့ဒုက္ခပြန်ရောက်တာပဲသူတို့စီရင်ခြင်းပြန်ခံပြီးတော့အဲ့ကြောက်ကတဲ့အဲ့ဒီအကျဉ်သူပေါ်ကြရင်လည်းအဲ့သူကညက်ညက်ကြည်မယ်ဆိုတာတနေ့သခင်ရှုခရစ်တော်ပလင်ပြူတရားစီရင်တဲ့အခါဘာဖြစ်လဲပြင်းထန်စွာသူတို့စီရင်ခြင်းခံရမယ်ဆိုတာကိုသခင်ရှုပြောတာအဲ့ဒါဘာသာခန်းကြီးနဲ့7ငယ်44ပဲအဲ့ချိန်မှာပဲထိုဥမာစကားကိုယေဘရဟိအကြီးအကဲနဲ့ပါရီရှဲတို့စီကြားတယ်မိမိတို့ကိုရည်ဆောင်၍ဟောပြောတော်မူသည်ကိုသိကြ၏အဲ့ဒီစကားပြောတာနဲ့ပါရီရှဲတွေစတဲ့ပုဂ္ဂိုလ်တွေတန်းသိတယ်ယေဘရိတွေကတန်းသိတယ်သူတို့ပြောတယ်ဆိုတာအဲ့ဒါကိရှုသူတို့ကစိတ်ဆိုးပြီးတော့အမျက်ထွက်ပြီးကိုရောကိုဖမ်းဆီးဖို့ရှာပေမဲ့တဲ့ဒီလူတွေအားလုံးကသခင်ယေရှုကိုအရန်လေးစားပြီးတော့ဟာသူက prophet ဖြစ်မယ်အမျိုးမျိုးထင်ကြီးပေးကြတယ်ဟာသူကဘုရားသားဖြစ်တယ်အမျိုးမျိုးထင်ကြီးပေးကြတယ်အဲ့တော့အဲ့လူတွေကိုကြောက်ပြီးတော့ဒီပါရီရှဲတွေယေဘရိတွေကအဲ့ဒီဥပမာပြောတဲ့ချိန်မှာမဖမ်းရဲကြဘူးတဲ့ဒါဒီကနေ့ညနေကျွန်တော်လေ့လာတဲ့အကြောင်းအရာပဲအဲ့တော့ဒီစပြည့်ဥယျာဉ်ဥပမာပြောပြီးတာနဲ့ဟာလားစိုးညစ်တဲ့လှုပ်သားတွေအကြောင်းပြောပြီးတာနဲ့သခင်ရှော့ဘာပြောလဲတိုက်ဆောက်တဲ့သူကပယ်ထားတဲ့ကြောက်ကတနေ့တိုက်တောင်အထိပ်ဖျားရောက်မယ်ဆိုတာဂျူးတွေကသခင်ရှုခရစ်တော်လာတဲ့အခါပယ်ထားတာသခင်ရှုခရစ်တော်သူတို့မပတ်သက်ဘူးကျင်ထားတာဒါပေမဲ့အဲ့သခင်ရှုခရစ်တော်တနေ့ချီဆောင်ခြင်း rapture ချီဆောင်ခြင်းနဲ့လာသိမ်းဆဲသွားမှာပြီးတော့ second coming ဒုတိယကြိမ်ကြွလာတဲ့အခါနောက်ဆုံးပလင်ပြူတရားစီရင်ခြင်းလုပ်တဲ့အခါအဲ့ကြမှာဂျူးလူမျိုးတွေကြည့်ပြီးတော့အော်မယ်တနေ့တိုက်တော့အထွတ်ဖျားရောက်မယ်ဆိုတာကိုပြောတာနောက်အချင်းသူဒီထိုကြောက်ပေါ်ကြ၏ထိုသူကျိုးမယ်ဆိုတာတကယ်ရှိဒုက္ခပေးခဲ့တဲ့သူတွေအားလုံးပါဖြစ်လေဆုံးရှုံးမယ်အဲ့ကြောက်ကလည်းအဲ့ဒီသူတွေပေါ်ကြပြီးအဲ့လူတွေညက်ညက်ကြည်မယ်ဆိုတာတနေ့တရားစီရင်ခြင်းခံရမယ်လို့တကယ်ရှိပြောတာနောက်ဒီတကယ်ရှိပြောခဲ့တဲ့ဥပမာတိုင်းမှာအသေးစိတ်တွေပဲရှိတယ်အဲ့တော့ဒီဂျပရီတွေပါရီရှဲတွေတန်းသိတယ်သူတို့ပြောရဆိုတော့တန်းသိတယ်အဲ့တော့ခုနဒီစပိဥယျာဉ်ဥပမာဒီစိုးညစ်တဲ့လှုပ်သားဥပမာလဲသူတခင်ရှော့ဖော်ပြကြတာအချက်၈ချက်ကိုဖော်ပြကြတယ်
ai che shit che ko chano neneli anaphomi phopya chemare namate ai zabi uyen champan shin so mat tha champan shin so bhaya thakin ko pong saw kuna jaro phat twa de Matakhani 27 ကျွန်တော်ငယ်33ကနေ41ထိဖတ်သွားတယ်ချမ်းပိုင်ရှင်တယောက်ဟာလာဇပိသည်ဇပိခြံယူတိချပြင်ဆင်နေဆိုတာဟာလာပြီးရင်ဥယျာဉ်ဆောင်နေထားခဲ့ပြီးသူ့ငယ်သားကိုလွတ်ပြီးဇပိသည်တောင်းခိုင်းတဲ့အခါငယ်သားကိုဒုက္ခပေးတယ်သားလွတ်လိုက်တာသားပါသတ်လိုက်တယ်အဲ့ဒီဥပမာမှာရေးကြည့်တဲ့အချက်၈ချက်ရှိတယ်နံပါတ်1ချမ်းပိုင်ရှင်ဆိုတာဘုရားသခင်ကိုပုံဆောင်တယ်နံပါတ်2ဇပိခြံဆိုတာမှတ်တာဣသရေလလူမျိုးတွေကိုပြောတာနော်ဒီဇပိဥယျာဉ်ဇပိခြံကြီးဆိုတာဣသရေလလူမျိုးတွေဘုရားသခင်ကဒီဇပိဥယျာဉ်ဣသရေလလူမျိုးတွေကိုဘုရားသခင်စိတ်ဝင်စားတယ်ဇပိခြံကြီးကိုသိချပါဖြစ်တာလေသူ့လူမျိုးတွေတော့သူသိချလောက်ထားတာအဲ့လိုလုပ်တယ်ပြီးတဲ့အချိန်မှာတဲ့ဘုရားကခြံစည်းအိုးဆိုတာကမှတ်ထားပါဘာဝပုံဆောင်လဲဆိုတော့ယူဒနဲ့တပန်းမျိုးသားများမောရှေရဲ့ပြည့်ညတ်ချက်ခြံစည်းအိုးခတ်ထားတာတောင်ဂျူးလူမျိုးတွေကတခုခုဆိုရင်ဘာဖြစ်လဲယူဒလူမျိုးတွေကဒီခြံစည်းအိုးထဲမှာပဲနေရမောရှေရဲ့ပြည့်ညတ်တော်10ပါးထဲမှာပဲနေရပြန်ပြောမယ်ခြံပိုင်ရှင်ဆိုတာဘာလဲဘုရားသခင်ကိုပုံဆောင်စပစ်ခြံဆိုတာဘယ်သူပုံဆောင်လဲဣသရေလလူမျိုးတွေခြံစည်းအိုးခတ်ထားတယ်ဆိုတာကဘာလဲပြည့်ညတ်တော်ထဲမှာသူတို့နေရဒါပေမဲ့ဒီပြည့်ညတ်တော်တွေကနေလွတ်မြောက်ဖို့သူတို့ဘုရားသခင်ခြံပိုင်ရှင်သခင်ယေရှုခရစ်တော်ကိုလွတ်လာယေရှုခရစ်တော်ကိုလွတ်ပြီးတော့ပြည့်ညတ်တော်ကနေလွတ်မြောက်ပြီးဂျေဇုတော်သခင်ယေရှုအပြည့်ဂျေဇုတော်ရမှာအခုလည်းဒီခြံစည်းရိုးဆိုတာပြညတ်ချက်တွေကြားထဲမှာသူတို့နေရတယ်ဣသရေလလူမျိုးတွေအဲ့ခြံစည်းရိုးခတ်ထားတဲ့အချိန်မှာပဲတဲ့ဇပိရေကျိတ်နေတယ်ဇပိရေကျိတ်နေတယ်ဆိုတာဘာလဲဆိုတော့ဒီဣသရေလလူမျိုးတွေကဒီခြံစည်းရိုးထဲမှာနေပြီးတော့ဟာတတ်မှတ်ထားတဲ့အထဲမှာနေပြီးတော့သူတို့ကဇပိရေကျိတ်နေတယ်ဆိုတော့ပြောချင်တာအသီးပွင့်တွေဝေစာနေရမယ်ဇပိရေကျိတ်နေတယ်ဆိုတာအသီးပွင့်ထွက်လာပြောချင်တာနှုတ်ကပတ်တော်ထဲမှာနေပြီးဟာမောရှေကလည်းပြောတယ်ဒီပြညတ်တရားတွေကိုစောင့်ရှောက်ရင်ဘာဖြစ်လဲမင်းတို့ကောင်းကြီးရမယ်ပြောပြီးသားတောင်ဒီစပီကျိတ်နေတယ်ဆိုတော့ဒီခြံတွေကနေအသီးပွင့်တွေဝေစားနော်အများကြီးအရေတွေဟာလာစပီရေတွေထွက်လာမယ်စပီသီးတွေထွက်လာမယ်ဘာလို့ခြံစည်းကိုခတ်ထားတာပြောချင်တာမောရှေရဲ့ပြညတ်ချက်ထဲမှာဖခင်ရဲ့နှုတ်ကပတ်တော်တရားစကားတွေနားထောင်ရင်အဲ့လိုကောင်းကြီးတွေရမယ်ဆိုတဲ့အဓိပ္ပာယ်ဆောင်တယ်စပီကျိတ်နေတယ်ဆိုတာနောက်တစ်ခါမျောစင်လင့်စင်ထားတယ်စောင်းရမ်းကာထားတယ်ဟာလာလင့်စင်ထားတယ်ဆိုတာကမှတ်ထားပါရွေးကောက်တဲ့ဣသရေလလူမျိုးတွေကိုဘုရားကအမြဲကြည်နေတယ်လို့ပုံဆောင်နောက်ဒီခြံပိုင်ရှင်ဟာလာသူ့စပစ်ချောင်သူအဝေးကနေလှမ်းလှမ်းကြည့်နေတာဒီလိုပဲဣသရေလလူမျိုးတွေသူလင့်စင်နဲ့ထားပြီးပါပြီလားလေကြည့်နေတယ်လို့အဓိပ္ပာယ်ဆောင်နောက်တီးစားချထားတဲ့ခြံဆောင်လုပ်သမားအဲ့ဒီခြံမှာဥယျာဉ်ဆောင်ပြချထားတဲ့ခြံလုပ်သမားတွေကဘယ်သူတွေပုံဆောင်ယေဘရဟိတ်တွေဖာရိရှဲတွေကျမ်းတက်ပုဂ္ဂိုလ်တွေပုံဆောင်သူတို့ဒီဣသရေလလူမျိုးတွေဟာလာကျမ်းစာတွေသင်ပေးဖို့နှုတ်ကပတ်တော်တိုင်းလိုက်လျှောက်ခိုင်းဖို့ဒီစပစ်ဥယျာဉ်ကိုစောင့်ရှောက်ဖို့အဲ့ဖာရိရှဲတွေဂျေဘရိတ်တွေကျမ်းတဲ့ပုဂ္ဂိုလ်တွေထားတာဒါပေမဲ့သူတို့ကဣသရေလလူမျိုးတွေကိုမဆောင်ရှောက်ပဲအဲ့ဣသရေလလူမျိုးတွေကိုလာကယ်တဲ့သခင်ယေရှုဘာကားတိုင်းတင်ပလိုက်တာဒါကိုသခင်ယေရှုပြောကြတယ်ဒါကြောင့်ဒီသီးစားချထားတဲ့ခြံဆောင်လုပ်သမားဆိုတာကဖာရိရှဲကျမ်းတဲ့ပုဂ္ဂိုလ်ယေဘရိတ်သူတို့ပြောတာခြံပိုင်ရှင်လို့ခေါ်တဲ့ဘုရားသခင်ကသူ့ဣသရေလလူမျိုးတွေဟာကျမ်းစာသင်ဖို့တရားဟောဖို့နှုတ်ကပတ်တော်ကြောင်းပြောဖို့တီပါရီရှဲယေဘရဟိတွေကိုထားတာဒါပေမဲ့သူတို့ကအဲ့ဒါတွေမလုပ်ဘူးဘာဖြစ်လဲဟာဒုက္ခတွေပြီးသခင်ယေရှုကိုနှောက်ရှက်အမျိုးမျိုးသူတို့လုပ်တာအဲ့ဒါခြံစောက်လုပ်သမားတွေဆိုတာအဲ့ဒါပဲတီးစားချထားတဲ့ခြံစောက်လုပ်သမားဆိုတာပါရီရှဲယေဘရဟိကျမ်းတဲ့ပုဂ္ဂိုလ်နံပါတ်9အဲ့ချိန်မှာပဲစပစ်တီးတဲ့ချိန်မှာအဲ့ဒါခြံပိုင်ရှင်လို့ခေါ်တဲ့ဖယားသခင်ကငယ်သားကိုလွတ်လိုက်တယ်ဆိုတာကအသီးနှံသွားယူခိုင်းတာငယ်သားလွတ်တယ်ဆိုတာကမှတ်ထားငယ်သားကိုလွတ်လိုက်တယ်ဆိုတာက prophet တွေကိုလွတ်လိုက်တာဣသရေလလူမျိုးတွေကိုခေတ်ဆက်ဘုရား prophet လွတ်ပြီးစကားပြောတယ်မင်းတို့ပြောင်းလဲတော့မင်းတို့ဒူးဆိုင်မလုပ်နဲ့မင်းတို့ဘုရားမကြိုက်တာမလုပ်နဲ့ဘုရားသခင်ငယ်သားလွတ်တယ်ဆိုတာ prophet တွေလွတ်တာဟာလာကျမ်းစာမှာဟေရှာယတို့ယေရမိတို့ယေဇကျေလတို့ဒီ prophet တွေကအကြည့်ကြတရားဟောခဲ့တာဟောရှေတို့ယောလာတို့အာမုတ်တို့ဟာလာဟဘဂုတ်တို့ဇေဖနီတို့မာလခိတို့သူကြည့်ကြဟောခဲ့ဒါပေမဲ့ဒီ prophet တွေစကားကိုလည်းခေတ်ဆက်ဟောခဲ့တဲ့ prophet တွေစကားကိုသူနားမထောင်
Nam Tao. These we in Chan look daddy. These are chatted look the money. I near daddy, Lareka Valo like top like. Now the Israeli got properties got Nam Tao and the show property with town age have top daddy she. Now the case shot down Biojet. Chambain Shia Hala. Athena and Thea Kama. The look down and I near out look below Athena got the Gaina. Any chance on it do they have a chance on it to a parish share of Jebroidua. Baludale. Lavi down at the property had a near the look or a property over top like. Kisses a property to look up big. Down at the or kiss as a property in a paya low be either Lalu Pione would yari hog it. I mean, the Yari hog me is really a Mabione. Mabione. I only near the other look like that. Jamon Yazwa near the other look at Mabione. And I need Chamashia, no one shit, no so who are about it. Oh, near the other Mabione, I have 5 years low, Pione Mabe was or be. Never shake out Uyan Shin at Thas or the key secret of your. Do you the body though that or no like? I thought the body though that or you secret or look like a ma. I Uyan sounded to their balu like. God, I tell them like. That was the key ship, Bioget. Only that look I'm only give 2 hours, not like not as or Lisa Mave. That look like Gamhada, Muigame, what Tame was top like. Now these bit Uye Chana Pata Bihala, Sonia de Lugdari, and Pata de Yiji de Chagara, shit Chagara. Champan Shenzo, Piagio Bosa. Now, Sabi chance or either Ilalu Muri. Chanjo Kates or Moshi Bina Chan and Chanjo Katara. Sabi Jane and Ezra, a thief we sabu to a Piaga Aluro, she. Miozin Suraga had a Piaga to Lumio to a mere sound genius. These are chatted chance out look the Mazwa, Parisha, Janta Bogu, Jibroidio, Israeli, Dayahobu, Tarara. The Radayamaho Dokari beam. And Israeli, the Allah Hori, you should read over the top like. Near that's our property. Kiss as a property, low be Israeli, Pyongle to Pyoget, them Pyongle. Jeremy do Lataka, G, Jeremy Diari Hoggett. Mabyanega, now some of it, Judah Lumuri. Balujengan, Babulonanga, Nibugan is at Pansy Kosam Bajenkan. Not only property, let them Mabyanero, Uyin Shen, the key is secret or good and send our role, Mabyan. Mabyan and Bozo, a guy, my damn like. Eddie John, the king should be your. How bureau, T. John Jalan and Paris Jantabu were done the Zatuge, Tanti, the Jibroid Tanti, through Jones or the. All the show through sweet on touch and say, Dipshire. I've been pretty good job with you. Not so my way, got into the play. That's the issue of your Uyin or ye secret of your. Down kiss Sesama. The key secret dog, hala. The poor Yensebu. Doka Bibu, Garing Table, kiss us and look at. I mean, kiss us and look at it, do they? The key sugar or. Though you may only time your beetle on your nation, said the Missy. I kiss us a doka big to the Josh Onora. Now, in the Chanoga, kiss us a Madoka Bido to them, a bar, Mamobu. A chain 9 chim one tato to them, a bar, Mamshit. A chain 9 go get tato to Pia. A chain 9 Piatki Jojama Bazaga, Biomne, not town gene, say she do Pia. Down the key secret or. We she a thou of it. Top like the John, we and she and lying balloon. See you know me. The John, believe you, dear, see in him a little Jenkam, see in Jenkam is a dowbura. Now the key secret of Yoga, Upama, Daima, Bashile, a Davishi. The John, Julu Muria kisses. The key secret on empathy, Mew to Rubapile, Lamakamu, Majomu, Jake the Luturuba Pile, don't pianjari. The two Judy Lacan and Judy Le Shivari, Nere. Damn the Bamudari, so did I Judo Mahobu, a child of Mujari, damn the key secret old Jone Cavapile, Payata Piquin Yador. They don't pay when we are going should be when we are. They got the key secret of two Judu Muri, Adika went to a Lara.
ဒါပေမဲ့သူတို့မယုံပေမဲ့တပါးမျိုးသားယုံတဲ့ကြောင့်ကောင်းငင်နိုင်ငံတော်ဘာဖြစ်လဲဝင်ခွင့်ရတယ်ဒါသခင်ရှုအဲ့ဒါကိုပြောတာယုံတဲ့သူဘာဖြစ်လဲဝင်ခွင့်ရှိတယ်ဒီကနေ့ချစ်တော်ညီကိုမတရားဂျူးမဟုတ်ပေမဲ့တရားသခင်ရှုကိုယုံပြီးဖျားသားဖြစ်တာကပို့ပြီးတော့မုံမြတ်တယ်ပို့ထူးကြတယ်မိတ်ဆွေယူလူမျိုးဖျားလူမျိုးလို့သာပြောပေမဲ့လက်မခံဘူးသင်ကသခင်ရှုလက်ခံတာမင်္ဂလာရှိတယ်သခင်ရှုကိုယုံတာမင်္ဂလာရှိတယ်သခင်ယေရှုအားဖြင့်သင်ဟာပရတိတုပုံမှာဆံမြန်းမဲ့သူဖြစ်တယ်ဒါကြောင့်ခေတ်ဆက်ဂျူရီယာအမျိုးမျိုးပြစ်တင်ရှုတ်ချဝေဖန်ဒုက္ခတွေပြီးခဲ့ပေမဲ့ကျွန်တော်တို့ကတော့သခင်ယေရှုကောင်းမြတ်ကြောင်းချီးမွမ်းသခင်ယေရှုကကမ္ဘာကယ်တင်ရှင်ဖြစ်ကြောင်းဝန်ခံသခင်ယေရှုကိုယုံသောသူဟာကောင်းငင်ရွှေပြီးဆံမြန်းနိုင်ကြောင်းအကျွေးမဲ့ကိုယ်တိုင်ယုံထားသလိုသူတစ်ပါးကိုလည်းပြောပြတတ်တော်သူဖြစ်ရအဲ့ဒါဘုရားသားသမီးတွေရဲ့အလုပ်ပဲဒါကြောင့်ချမ်းပိုင်ရှင်လို့ခေါ်တဲ့ဘုရားသခင်ကချမ်းဆောင်လှုပ်သားတွေထားတယ်ဆိုတာကသူ့ရဲ့စပစ်ဥယျာဉ်ကိုဘာဖြစ်လဲသေချာပြုတ်ပြမောမှန်ဖို့ပြောချင်တာလောကကြီးမှာဒီကနေ့ကျွန်တော်တို့ကိုထားတယ်ဆိုတာဘာလဲသူ့ရဲ့ကောင်းမြတ်ကြောင်းကိုဘာဖြစ်လဲဖော်ပြဖို့ဖြစ်တယ်။ဒါဒီကနေ့ဘုရားကောင်းမြတ်ကြောင်းဒီကနေ့သင်ပြောပြီးပြီလား။မိသားစုမှာသင်ဝန်ခံပြီးပြီလား။သင်သက်တာမှာဘုရားကောင်းမြတ်ကြောင်းဝန်ခံဖို့မိနေသေးပြီလား။မိနေသေးလား။ဒီကနေ့ဝန်ခံမှာဘုရားကောင်းမြတ်လို့သင်ကောင်းကြီးခံစားရတယ်။ဘုရားကွယ်ကာလို့လှုပ်ချုံနေဘုရားကျွေးလို့ဘုရားပေးလို့ကောင်းကြီးဖြစ်တယ်။ဒါကိုကျွန်တော်တို့ကယုံကြည်ဝန်ခံခဲ့ချမ်းပိုင်ရှင်စပည့်ဥယျာဉ်ချမ်းပိုင်ရှင်လူကျင်တဲ့ပုံစံအလိုတော်ထဲမှာကျွန်တော်တို့အသက်ရှင်ရင်ကျွန်တော်တို့ကဘာဖြစ်လဲစီရင်နေမဟုတ်ဘူးဘာလို့ချင်းလဲစုလက်ခံစားအခုဒီချမ်းပိုင်ရှင်ကတော့သူ့ရဲ့ခြံစောက်တွေကိုဘာလုပ်လဲစီရင်ဖို့လာမှာဒါပေမဲ့သင်ကဖျားကောင်းမြတ်ကြောင်းဝင်ခံရင်သင်ကစီရင်ခြင်းကလွတ်မြောက်ပြီးကောင်းငင်မှာဗပြန်ရမှာစုလက်ပြန်ရမှာဖြစ်တယ်ဒါဒီကနေ့စီရင်ခြင်းယူတော်သူမဖြစ်ရဘူးစုလက်ယူတော်သူများဖြစ်ပါစေလို့အားပေးရင်နောက်ဆုံးအနေနဲ့အဖြစ်အပျက်လေးတစ်ခုပြောပြီးတော့ညီကုန်းချုပ်ပေးကြပါမယ်တခါကလုပ်ငန်းရှင်တယောက်ကသူကသူ့အလုပ်ကိုသွားရင်းနဲ့ယထာဘူတာတစ်ခုမှသူယထာဘော်ကဆင်းရင်းနဲ့သတင်းစာတစ်ခုဝဲပါတယ်သတင်းစာရောင်းတဲ့သူကအဲ့လုပ်ငန်းရှင်ကိုမထိတထိမျက်နှာနဲ့ကြည့်တယ်လုပ်ငန်းရှင်ကသူ့မင်္ဂလာပါလို့ပြောတော့ဟိုကမသိချောင်ဆောင်နေသတင်းစာတစ်စောင်လောက်ပြီးပါပတ်စံပြီးတဲ့ကပတ်စံတော့စက္ကနဲယူပြီးအဲ့သတင်းစာကိုလုပ်ငန်းရှင်မျက်နှာဟိုထိခိုက်မတက်ပေါ့ဒီလိုမျိုးဖြစ်ကလေးဆန်းလမ်းပေးလိုက်အဲ့ဒါကိုထိုင်ကြည့်နေတဲ့လူတယောက်ကဒီလုပ်ငန်းရှင်အဲ့သတင်းစာဝယ်ပြီးထွက်သွားတဲ့အချိန်မှာမေးသတင်းစာရောင်းနေသူကခင်ဗျားဗျာမထီလေးစားလုပ်လိုက်တာခင်ဗျားဒီလောက်လုပ်ငန်းရှင်တယောက်ဖြစ်ရတဲ့သူမထီလေးစားတွေလုပ်နေတယ်အမျိုးမျိုးခင်ဗျားကိုတုံ့ပြန်နေတယ်ခင်ဗျားဘာဖြစ်လို့အဲ့ဒါကိုအရန်ချင်းကြီးပြန်တုံ့ပြန်တာလဲအဲ့ဒီအချိန်မှာပဲဒီလုပ်ငန်းရှင်ကသူ့ကိုမေးတဲ့မိတ်ဆွေကိုပြောပါတယ်။အော်ဒီလိုရှိပါတယ်တဲ့။သူ့ထဲမှာမကောင်းတာတွေများတော့သူ့စိတ်ကမကြည်ဘူးတဲ့။သူ့စိတ်မကြည်တာတုံ့ပြန်တာကိုကျွန်တော်ကလည်းမကြည်သလိုတုံ့ပြန်လိုက်ကျုပ်ထဲမှာမကောင်းတာတွေဝင်လာမယ်။သူ့တနေ့လုံးဒေါသတွေဖြစ်မယ်။ကျွန်တော်အလုပ်တော့ကြန့်ကြာမယ်ထိခိုက်တယ်။ကျွန်တော်သူ့ခေါင်းထဲထည့်လိုက်ရင်ကျွန်တော်ထပ်ပါပဲ။ကျွန်တော်ထဲမှာဒေါသတွေထွက်မယ်။သူ့မြင်နိုင်ဟလားခွင့်မလွတ်နိုင်သူ့မြင်နိုင်ဟလားဟိုမကြည်မနဲ့တွေဖြစ်မယ်ကြောက်လုတ်ပြတ်တယ်တဲ့ဒါကြောင့်သူကမကောင်းတဲ့စိတ်သဘောရှိသူ့အကျိုးသူခံရမှာပေါ့တဲ့သူဒီနေ့တစ်နေ့လုံးဟလားသူကျွန်တော်ဒီလိုတုံ့ပြန်တဲ့အကြောင်းသူ့ဒေါသနဲ့သူကြံခဲ့နေမယ်ကျွန်တော်ကတော့ဒါတွေမယူဘူးတဲ့ကြောက်ထဲမှာကောင်းတဲ့ຢာနဲ့ပဲကျွန်တော်တုံ့ပြန်တာတဲ့သူကျွန်တော်ဘယ်လိုပဲတုံ့ပြန်ကျွန်တော်မေတ္တာနဲ့ပဲတုံ့ပြန်တယ်တဲ့ဒါကြောင့်ဒီနေ့တစ်နေ့လုံးကျွန်တော်တို့ကခွင့်လို့တဲ့ကြောင့်ကျွန်တော်ရှင်းတယ်တဲ့ကျွန်တော်ဘာမှအဆိုင်ခဲလည်းမရှိဘူးတဲ့ကျွန်တော်တို့အနှောက်ယှက်လည်းမရှိဘူးတဲ့ဒါကြောင့်ကျွန်တော်ပြုံးရွှင်စွာဖြင့်ဆက်ဆံပြီးပြန်လာတာတဲ့အလုပ်သွားမှာတဲ့ဒီအကြောင်းအရာလေးကိုစောက်တော့မှာဖတ်တဲ့အခါမှာသိသဘောကျလောကကြီးမှာလူဟာအမျိုးမျိုးတုံ့ပြန်တတ်တယ်မိတ်ဆွေဒေါသနဲ့တုံ့ပြန်နိုင်တဲ့ဒေါသနဲ့တုံ့ပြန်ရမှာမဟုတ်ပါဘူးမိတ်ဆွေသူများခွင့်မလို့ချင်းနဲ့တုံ့ပြန်နိုင်တဲ့အဲ့ခွင့်မလို့ချင်းနဲ့ပြန်တုံ့ပြန်ရမှာမဟုတ်ပါဘူးသူများအသိကိုမျိုးမျိုးတုံ့ပြန်တိုင်းအဲ့ဒီအရာကြီးနဲ့ပြန်တုံ့ပြန်မှာမဟုတ်ပါဘူးသင်ကဘုရားသားသမီးတယောက်အနေနဲ့တုံ့ပြန်မှာယေရှုခရစ်တော်ဟာသူ့ဒုက္ခပြီးသတ်ဖြတ်တဲ့သူတွေသူခွင့်လွှတ်ခြင်းနဲ့တုံ့ပြန်ခဲ့တယ်ဒါကြောင့်လောကကိုအောင်တဲ့အရှင်ဖြစ်တယ်
ဒီနေ့ချစ်တော်ညီကိုမောင်မအသက်ရှင်တဲ့ဘုရားကိုရပြီးကျွန်တော်လောကကြီးမှာရှုံးနေမှုမဟုတ်ပါဘူးကျွန်တော်လောကကိုအောင်သောသူများဖြစ်တယ်အဲ့တော့အောင်သောသူများအောင်မြင်သောအရှင်ရဲ့သားသမီးကဲ့သို့မြစ်တာတရားနဲ့တုံ့ပြန်ခွင့်လွှတ်ခြင်းနဲ့တုံ့ပြန်သူများတွေမဟုတ်တာတုံ့ပြန်တိုင်းကိုအဲ့ထဲမှာသွားမပါမိစေနဲ့ကိုတုံ့ပြန်မှာဘုရားသားသမီးကဲ့သို့တုံ့ပြန်ရင်ကောင်းငင်ဘုံရှင်ဖကတင်တို့ရှိတဲ့နေရာမှာတင်တို့ကိုအမြဲတာဝန်ယူပါဖြစ်တယ်။ကျမ်းတော်သူရောက်ချင်းစီတိုင်းကိုဖျားသခင်ကောင်းချီးပေးပါစေ။ God bless you all ကျွန်တော်နှစ်ဖာကျသပရီနေ့မြန်မာစံတော်ချိန်ညနေ3 နာရီခွဲမှာပြန်လည်တွေ့ဆုံကြပါစို့။ဆုတောင်းကြပါစို့။ဖျားသခင်ကျေးဇူးတင်ပါတယ်ဒီကနေ့ချစ်ရှုနေတော်သူအားလုံးကောင်းချီးပေးပါတယ်။အထူးသဖြင့်ဒီမှာကျမ်းစာကူးရေးပြိုင်ပွဲမှာရှင်ပြိုင်နေသူများကောင်းချီးပေးပါတယ်။တချို့တော်တော်များများပြီးနေပါပြီ။ဝမ်းသာပါ၏။တတ်မှတ်တဲ့ရက်အတွင်းနောက်လနိုဝင်ဘာ2 ရက်နေ့ကနေ4 ရက်နေ့အတွင်းမှာနေသမားများဆိုကိုယ်စားလှယ်ရှိသွားပို့နိုင်ပြီးရန်ကုန်တိုင်းဒေသကြီးမှာရှိတော်သူများကြောက်ရွံ့တဲ့သင်းတော်တို့တိုက်ရိုက်လာပို့နိုင်သူများဖြစ်စေပါအထူးသဖြင့်သမန်ချမ်းစာရည်ချင်းကြောင့်ကျမ်းမာခြင်းတွေလွတ်မြောက်ခြင်းတွေကောင်းကြီးတွေခံစားရတာတွေကြားရလို့ဝမ်းသာတယ်တောင်းဒီချမ်းစာကူးရေးနေကြတော်သူအားလုံးကောင်းကြီးပေးပါတယ်အထူးသဖြင့်ဒီကနေ့မွေးနေ့ကြောက်ရောက်တဲ့မွေးနေ့ရှင်တယောက်နော်ဣဖြူအောင်သူမွေးနေ့မတိုင်ခင်မှာချမ်းစာကိုအပီးရေးမယ်ဆိုပြီးယုံကြည်ခြင်းနဲ့ရေးတာမနေ့ကပဲသူပြီးတယ်လို့ပြောပါတယ်ဝမ်းသာတယ်မွေးနေ့ကိုဝန်စားတာနှုတ်ကပတ်တော်ကူးရေးခြင်းနဲ့ဝန်စားတာတိတ်မင်္ဂလာရှိတယ်တချို့မွေးနေ့ပွဲတွေကိုအရက်သေးစားတောက်စားမူရချင်းအတ္တစိတ်တွေနဲ့ကြိုက်တယ်လို့သက်ရှင်ပြီးဝန်စားနေတဲ့ချိန်မှာဤသမီးရဲ့ဖះကိုချစ်ပြီးဝန်စားခြင်းပေါ်တာ၍ချီးမြှောက်ကောင်းချီးပေးပါကျမ်းစာပြိုင်ပွဲနဲ့ပတ်သက်ပြီးသက်သေခံချက်တွေအများကြီးရှိပါတယ်ဒါတွေပြောပြရင်မကုန်နိုင်ဘူးဒီကနေ့ဆွတောင်းရေးနဲ့သူတို့ကိုကောင်းချီးပေးပါတယ်ရင်းနေစေရှိတဲ့သူတွေအချိန်မီပုတ်ပေးနိုင်စေပါချိန်မီပြီးအောင်မစားပါတချို့သက်ကြွယ်တွေသက်80ကျော်60ကျော်80ကျော်တွေရင်းနေကြတယ်သူတို့ကိုခွန်အားပေးပါကောင်းချီးပေးပါသူတို့ဒီကနေ့မွေးနေ့ကြောက်တော်သူအားလုံးကိုကောင်းချီးပေးပါ၏မွေးနေ့ရှင်ဖြစ်တဲ့ကိုရသမီးကြီးနော်ဣဖြူအောင်တတ်တာကောင်းစားခြင်းနဲ့ကွာကြွယ်ဝခြင်းခွဖလားရှာနဲ့ကောင်းကြီးတွေခံစားရစေပါအထူးသဖြင့်ဆမကြီးတော်မြတ်စိန်ကောင်းကြီးပေးပါအသက်89နှစ်ထိဘုရားသခင်ပို့ဆောင်လို့ဝမ်းသာတယ်သက်ရှိကြမှာနာငြိမ်းစေပါတားတော်မောင်ဖြစ်တဲ့ဂရရှိချစ်တော်သားကြီးဆရာအာဒမ်နဲ့တကွသူ့ရဲ့လုပ်ငန်းတွေတိုးတက်အောင်မြင်ခြင်းနဲ့ကောင်းကြီးတွေဖြစ်စေတော်မူပါအထူးသဖြင့်ဒီကနေ့မိုးနေ့ကြောက်ရောက်တဲ့ထွန်းနိုင်ဒန်နီယယ်ဆိုကောင်းကြီးပေးပါသခင်ကယူနာခံစားရစီလေနေ့ရက်စင်တိုင်းဖခင်ရဲ့လူတော်ထဲမှာသက်ရှင်တဲ့ချင်းမြောက်ခြင်းခံရမယ်သားဖြစ်စေပါအထူးသဖြင့်ဖဖျားတာဂျိုဝယ်ဒီကနေ့မိုးနေ့ကြောက်ရောက်ပါ၏ကောင်းကြီးပေးပါအထူးသဖြင့်သမီးဘီဒဘိုရာကောင်းကြီးပေးပါအမြဲနှုတ်ဘတော်နားထောင်ခြင်းကြောင့်မွေးနေ့ရှင်ကောင်းစားပါစေဆမတတ်လိုင်းယနေ့မွေးနေ့မှာဒီနှစ်ပေါင်းကာလဆင်မြဲသခင်ကယူနာခံစားရပါစေမနေ့ကမွေးနေ့ကြောက်ရောက်တဲ့အန်တီဒေါ်နှင်းစီအဖွားကိုသက်83နှစ်ထိဖျားသခင်ကောင်းကြီးပေးလို့ချီးမွမ်းနေဒီမိခင်ကြီးကိုသက်ရှိကြပါစေပါသမီးဒေလီကူမနေ့ကကြတယ်မွေးနေ့မှာဒီနှစ်ပေါင်းကာလဆင်မြဲကောင်းစားစေပါယနေ့တနေ့ဒါလုံးမွေးနေ့ရှင်များဒီတလတာလုံးမွေးနေ့ရှင်အားလုံးကောင်းကြီးပေးပါမင်္ဂလာနှစ်ပတ်လည်ကြောက်တော်သူများကောင်းကြီးပေးပါအထူးသဖြင့်ဒီကနေ့3လဘုံတော်ဝင်စားတာ3လပြည့်သွားတဲ့ကျွန်တော်တို့သင်းတော်ရဲ့တွေ့ရမှုဖြစ်တဲ့အာဒီတော်ခင်ဝင်းအေးကိုသတိရပါ၏ကျရှိတဲ့သားသမီး4ယောက်မြင့်မြင့်များမိသားစုအားလုံးပေါ်နှစ်သိမ့်မှုခွန်အားပေးတော်မူပါဖျားဘုံတော်ဝင်စားသွားတဲ့သူတွေရဲ့ကျန်ရှိတဲ့မိသားစုတွေနှစ်သိမ့်မှုပေးပါအထူးသဖြင့်ဥရောနဲ့ထွန်းလင်းတဲ့ကွာအမိုးနော်ဆေဂီကောင်းကြီးပေးတော်မူပါတာကြီးဆော်လီတော်မိသားစုတန်းငယ်ငယ်လေးနဲ့တကွမိသားစုတိတိပေါ်မှာကောင်းစားစေတော်မူပါ sorry channel တကွမိသားစုများကောင်းကြီးပေးပါဥတီဟာတော်ထူပွဲမိသားစုတွေကောင်းကြီးပေးတော်မူပါဒီကနေ့ကျွန်တော်နာမည်မဖော်ပြပေမယ့်မိသားစုလိုက်ကောင်းကြီးပေးပါကြည်ရှုခွန်အားယူနေသောသူအားလုံးကောင်းကြီးပေးပါတင်တော်မူတော်မြတ်အတွက်ပါဝင်သူတိတိကောင်းကြီးပေးပါပြိုင်ပွဲအတွက်ပါဝင်သူတိတိကောင်းကြီးပေးပါမြန်မာပြည်လုံးနဲ့ကမ္ဘာနိုင်ငံတိတိကနေကြည်ရှုသောသူများဖခင်ရဲ့နှုတ်ကပတ်တော်နားထောင်လျက်ကိုရောမျက်မှောက်တော်တိုးဝင်သောသူအားလုံးပေါ်သို့မကုံမခန့်နိုင်တဲ့ကောင်းကြီးဒီကာလဆင်မြတ်သက်ရောက်ပါမိကြောင်းနန္ဒတကူရှင်ခမည်းတော်သားတော်သရှင်တော်ဝိညာဉ်တော်သုံးပါးသူဘုရားထံတော်ဘာမှပြေဝဆုံနေတဲ့ကောင်းကြီးတို့သည်ကြည်ရှုခွန်အားယူသောသူများနဲ့တကွသက်ဆိုင်သူရဲ့သားများမြန်မာပြည်နဲ့ကမ္ဘာကြီးပေါ်သို့ကာလဆင်မြဲကောင်းကြီးဖျားဖျားသက်ရောက်တည်ရှိတည်နေပါစေသောအာမင်ကျေးဇူးတင်ပါတယ်သင်တို့အားလုံးကိုညီသက်ချင်းရှိပါစေသင်တို့ကိုဖျားကောင်းကြီးပေးပါစေ God bless you all Since I did it now, do you want you to so young? When you live, yeah, that's a thought.
Mai ta me ya, a kiri mo po na.